COVID ကာလအတွင်းအလုံနာခံရတဲ့ဆက်လွယ်လှုပ်တာသင်္ကန်းအသိရှိနိုင်တယ်လို့မြန်မာနိုင်ငံဆက်လွယ်ရေးဆိုင်ရာလုပ်ငန်းရှင်များအတင်းချုပ်ကပြောပါရတယ်။ဒီသတင်းကိုတော့စုမှုအောင်ကပြဖို့ထားပါရရှင်။ မနက်ကမှဖြစ်ပေါ်နေတဲ့ COVID-19ရောဂါကြောင့်ဆောက်လုပ်ရေးလုပ်ငန်းတွေမှာကျန်းမာရေးညွန့်ကြားချက်တွေအတိုင်းလုံဆောင်နေရပြီးကုန်ကျစရိတ်တက်လာတာ။ညမထွက်ရအမိန့်တွေနဲ့ခရီးသွားလာခွင့်ကန့်သတ်မှုတွေကလည်းဆောက်လုပ်ရေးလုပ်ငန်းတွေထိခိုက်ခဲ့တယ်လို့ဆိုပါတယ်။ဒါအပြင်ဆောက်လုပ်ရေးပစ္စည်းတွေစီးတက်လာတာ။နယ်တွေပစ္စည်းပို့တဲ့အခါ ကိုဗစ်စီကံကြက်တွေအတိုင်းပို့ဆောင်ရတာကြောင့်ကုန်ကျစရိတ်များလာတာ။တိုက်ခန်းဝယ်ယူမှုတွေမရှိတော့သလိုငှားရမ်းမှုတွေနည်းသွားတဲ့အပေါ်ဆောက်လုပ်ရေးကဏ္ဍကြာဆင်းခဲ့တယ်လို့ပြောပါတယ်။ဆောက်လုပ်ရေးအလုပ်စိုက်တစ်ခုမှာလုံသမားရာနဲ့ကြီးလှုပ်ထုတ်တာတွေရှိနေသလိုတနင်္ဂနွေလုံးတိုင်းတာနဲ့လုံသမားတင်းကနန်းအထိလှုပ်ထုတ်ခံရနိုင်တယ်လို့မြန်မာနိုင်ငံဆောက်လုပ်ရေးဆိုင်ရ
ဟိုအလုပ်သမား50တရာနဲ့လေနေပြီးတော့လုပ်နေတယ်ပုံစံမျိုးပေါ့အဲ့တော့အဲ့ဒီ site တစ်ခုမှာဟိုရာနဲ့ချင်းတော့အလုပ်သမားတွေဟိုကြောက်သွားတာအလုပ်ပြတ်သွားတာနိုင်ငံလုံးတိုက်တာလဲဆိုရင်တော့ပြင်ကနေတည်ရှိမှာပေါ့ကိုဗစ်ကာလအတွင်းစောက်လုပ်ရေးလူသားတွေနေပြန်တဲ့အခါပြန်လာလို့မရတဲ့အခက်အခဲတွေကြုံနေရသလိုစောက်လုပ်ရေးပစ္စည်းတွေဖြစ်တဲ့ဘီလက်မြေတန်တဲ့သစ်ဆေးတွေတက်လာတာရှိပြီးရောင်းရတဲ့တက္ကန်ဆေးတွေအစမတန်ကျသွားတာကြောင့်ဈေးကွက်ပြတ်နေတဲ့ပုံစံဖြစ်တယ်လို့စောက်လုပ်ရေးလုပ်ငန်းရှင်တို့ကဆိုပါတယ်။သူတို့တွေကအရင်တော့ဆိုကျွန်တော်ခေါ်ဖို့ထားခဲ့တဲ့ဟိုနေရာရှိတယ်။ဟိုမှာဟိုညံတော်တဲ့ပညာတို့အဲ့ဒါတမားတို့ဆိုကျွန်တော်ခေါ်ဖို့ထားခဲ့တယ်။အခုဝင်သူကိုယ်တိုင်မှာလုပ်မှုရှိတော့ကျွန်တော်တို့အကျန်းကိုဒီလိုနဲ့ဘယ်လိုပြပါလို့ပြပါလို့တောင်းနေတဲ့အခြေအနေမျိုးပေါ့နော်။ဟုတ်။ပြီးတော့သူတို့ရဲ့ဟိုကျွန်တော်အရင်ကတော့တောင်းဝဲရမှလုပ်နေသူဟို2000ရမှလုပ်နေသူဆိုတော့သူဒီအားလုံးဒီအခုချိန်မှာတေးလုံးနဲ့လုပ်ကြပြီ။ဒါဆိုသူတို့ကဟိုဒီတားစုခက်ခဲနေတာဖြစ်သွားလို့ပြီးတော့ site ကအားလုံးလည်းသူတို့များပိတ်သွားကြပြီ။ဟုတ်ခါရချင်လို့။ဆောက်လွေကဏ္ဍဟာမြန်မာနိုင်ငံမှာအခြေခံလူသမားအများဆုံးလုပ်ကိုင်နေရတာကြောင့်လက်ရှိကြတဲ့ကာလမှာအစိုးရ project တွေများများချပေးဖို့ခွန်အခတွေကိုရှင်းချပေးဖို့လုပ်ငန်းရှင်တွေကတောင်းဆိုတာပါတယ်မြန်မာနိုင်ငံမှာစောက်လုပ်ရေးကဏ္ဍကျဆင်းလာတာဟာ9နှစ်လောက်ရှိနေတာကြောင့်အစိုးရအနေနဲ့လည်းအစာအုပ်တွေစောက်တဲ့အခါဘယ်လိုစံချိန်စံညွှန်းတွေအတိုင်းတည်ဆောက်ရမယ်ဆိုတဲ့ဥပဒေတစ်ခုပြဋ္ဌာန်းဖို့လိုအပ်မယ်လို့လည်းစောက်လုပ်ရေးလုပ်ငန်းရှင်တို့ကထောက်ပြထားပါတယ်ကျွန်တော်ကစုမှုအောင်ပါ